ီဗီဒီယိုခဏ pause လုပ်ပြီးအောင်ဆရာဒီ exercise လေးကိုအရင်လုပ်ကြည့်မယ်နော်ဟုတ်ပြီဆရာဒါဆိုလို့ရှင်မှာအဖြေတိုက်ကြည့်မယ်အဲ့တော့ဒီပုံစံမှာကြာတော့ဘာလုပ်ခိုင်းလဲတော့ you the ordinary number နေပြီးအောင်ဆရာတို့ standard form ပြန်ပြောင်းလိုက်တယ်အဲ့တော့ a မှာကြာတော့ဘာလဲတော့တို့မှာပေးတာက the circumference of the earth is approximately 4075 km เนาะအဲ့တော့ဆရာတို့ဒီ4075 km ကို standard form ပြောင်းလိုက်တယ်အော် a မှာကျတော့40075 km အဲ့တော့ဆရာကဒီမှာ decimal point ကဒီမှာရှိမယ်အဲ့တော့ standard form ပြောင်းမယ်ဆိုတော့ decimal point ဆရာကဒီမှာဆိုရင်တနေရာနှစ်နေရာသုံးနေရာလေးနေရာเนาะအဲ့တော့ဆရာကဒီ decimal point ကိုဘယ်ဘက်ကိုဘယ်နေနေရာရွှေ့ပြရမလဲဆိုတော့လေးနေရာရွှေ့ပြရမယ်ဒါဆိုလို့ရှင် 4.0075 အဲ့တော့ဆရာက decimal point ကိုဘယ်ဘက်ကိုလေးနေရာရွှေ့ထားတဲ့အတွက်ကြောင့်မလို့ဆရာကအပေါ်ကနံပါတ်ပြန်ရအောင်ဆရာကဘာနဲ့ပြန်မြောက်ပြရမလဲဆိုတော့ 10 to the power 4နဲ့ပြန်မြောက်ပြရမယ်เนาะဒါဆိုလို့ရှင် standard form4.0075 into 10 to the power 4 kilometer. နော်ဒါဆိုရင်မှာနံပါတ် B ကိုဆက်ပြီးကြည့်မယ်။နံပါတ် B မှာကြာဘာလဲဆိုတော့ဒီကဘာနဲ့နေရဲ့ distance เนาะ the distance from the earth to the sun is 1495 တုံညာဘယ်နှလုံးလဲဆိုတော့6လုံးရှိမှာနောက်မှာ6လုံးရှိမှာเนาะအဲ့တော့ဒီကောင်က standard form ပြောင်းလိုက်တယ်။1495 1.6 เนาะအဲ့တော့ဆရာကမှာ standard form ပြောင်းမယ်ဆိုလို့ရှိရင်တစီမပေါ့ဆရာကဘယ်နှနေရာရွှေ့ရမလဲဆိုတော့ဘယ်ဘက်ကိုတနေရာနှစ်နေရာသုံးနေရာလေးနေရာငါးနေရာခြောက်နေရာခုနှစ်နေရာရှစ်နေရာကိုးနေရာဆယ်နေရာဆက်တနေရာเนาะတစီမပေါ့ဆရာကဘယ်ဘက်ကိုဆက်တနေရာရွှေ့ပြရမလဲဒါဆိုလို့ရှိရင်ဆရာကဘယ်လိုဖြစ်သွားမလဲဆိုတော့ 4.1495 into ဘယ်ဘက်ကိုဆရာကတစီမပေါ့ဆက်တနေရာရွှေ့ရတော့ကြောင့်မလို့သူဘာနဲ့မြောက်ပြရမလဲဆိုတော့ 10 to the power 11နဲ့မြောက်ပြရမယ်เนาะအဲ့တော့ standard form ကဘယ်လိုဖြစ်မလဲဆိုတော့ 4.1495 into 10 to the power 11ဒါဆိုဆရာမနံပါတ် C ကိုကြည့်ပါနံပါတ် C မှာကျတော့ဘာလဲဆိုတော့ the diameter of the sun bacteria เนาะဒီ bacteria ရဲ့သူရဲ့ diameter size ကဘယ်လောက်ရှိလဲဆိုတော့ 0.0004 mm ရှိတယ်เนาะအဲ့ဒါမှဆိုလို့ရှိရင် 0.0004 mm ဒါဆိုဆရာက standard form ပြောင်းအဲ့တော့ဆရာကဒီမှာဆိုလို့ရှိရင် decimal point ကိုဘယ်နှနေရာရွှေ့တနေရာနှစ်နေရာသုံးနေရာလေးနေရာလေးနေရာရွှေ့ရမှာเนาะလေးနေရာရွှေ့လိုက်လို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ 4 into 10 to the power လေးနေရာညာဘက်ကိုရွှေ့ရတော့ကြောင့်မို့ 4 into 10 power -4 mm เนาะဒါနံပါတ် C အခုမှနံပါတ် D ကိုဆက်ပြီးကြည့်နံပါတ် D မှာကျတော့သူက they are typically 40 million bacteria in a gram of soil 40 million bacteria เนาะ40 million ဆိုတော့ဒီ standard form ပြောင်းရတယ်အဲ40 million မှတ်မိသေးလားမသိဘူး 1 million ကျတော့ဘယ်လောက်လဲဆိုတော့ 10 power 6เนาะအဲ့တော့ million လို့ပြောမယ်ဆိုလို့ရှိရင်သူက3ည6လုံးရှိတယ်3ည6လုံးနှလုံး၃လုံး၄လုံး၅လုံး၆လုံးเนาะ40နောက်မှာ306လုံးသူ့ဆရာကဘာပြောမှာလဲဆို standard form ပြောင်းပေးရအဲ့တော့ဒီမှာဆိုရင် decimal point ကိုသူကဘယ်ဘက်ကိုဘယ်နှနေရာရွှေ့ရမှာလဲဆို1 2 3 4 5 6 8နေရာ decimal point ဆရာက8နေရာရွှေ့ပြရအဲ့တော့ဘယ်လိုပြတ်လဲ4 8နေရာရွှေ့ရတော့ကြောင့်မို့ဘာနဲ့မြောက်ပြရမှာလဲဘယ်ဘက်ကိုတော့ 4 into 10 power 7เนาะအဲ့တော့နံပါတ် E မှာကြာ the probability that your sixth number will be selected for lotto on Saturday night is 0.0000001416 เนาะဒီကောင်ဆရာတို့ standard form ပြောင်းမယ်အဲ့တော့ 0.0 ကဆရာတို့ဒီမှာဆိုရင်6လုံးရှိမယ် 14162အဲ့တော့ standard form ပြောင်းမယ်ဆိုတော့ဆရာတို့ decimal point ကိုဆရာတို့ DD ရွှေ့ပြန်เนาะ DD ရွှေ့မယ်ဆိုလို့ရှင်ဘယ်နှနေရာသွားမှာတနေရာနှစ်နေရာသုံးနေရာလေးနေရာငါးနေရာ6နေရာ8နေရာเนาะအဲ့တော့ညာဘက်ကိုဆရာက decimal point အောင်ခဏခဏ1 2 3 4 5 6 8နေရာညာဘက်ကိုဆရာက decimal point အောင်8နေရာရွှေ့ပြန်တယ်အဲ့တော့ 1.4162 ညာဘက်ကို8နေရာရွှေ့ရတော့ကြောင့်မလို့ဆရာကဒီညမှာ 10 to the power ဘယ်လောက်လဲ -7 နဲ့ညောက်ပြန်အာပြီးသွားရင်ဆရာကနံပါတ် F ကကြတော့အဲ super fine sheet hairwool fiber as low as 0.01 mm in diameter 0.01 in diameter ဆိုတော့ number f က 0.01 mm ဒါဆရာတို့ standard form ပြောင်းအောင်အဲ့တော့ဆရာတို့ဒီမှာ decimal point ကဘယ်နှနေရာရွှေ့ရမလဲဒါဆိုရင်တနေရာနှစ်နေရာနှစ်နေရာရွှေ့ပြရမှာเนาะအဲ့တော့တနေရာနှစ်နေရာအဲ့တော့1 into ညာဘက်ကိုနှစ်နေရာရွှေ့ရတော့ကြောင့်ဆရာတို့ဘာနဲ့မြောက်ပြရမလဲ1 into 10 power minus 2 mm เนาะဒါလေးပါအခုလည်းဆရာဒီမှာဗီဒီယို pause လုပ်ပြီးတော့ဒီပုံစံလေးဖြေကြည့်မှာနော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာမှာအဖြေတိုက်ကြည့်လာအခုကကြာဆရာတို့ဘာပြန်လုပ်ခိုင်းလဲတော့ဒီမှာ standard form နေဆရာတို့ ordinary number ပြန်ပြောင်းခိုင်းနော်ဆရာတို့မှာ number a နေစာကြည့်လဲ a မှာဘာလဲဆိုတော့ the wavelength of visible light is 9 into 10 to the power -7 meter နော်အဲ့တော့ a မှာကြာတော့ဘာလဲဆိုတော့9 into
10 minus 7 meter. ဒီ ကောင်းကြ Sierra standard form เนาะ ဒီ standard form Sierra ဘာပြန်ပြောရမှာလဲဆိုတော့ ordinary number ပြန်ပြောမိရအောင် အဲ့တော့ Sierra မှာ 9 ဒီ အနောက်မှာ Sierra decimal ရှိမယ် ဒါဆိုလို့ရှိရင် သူ့ Sierra ဒီ ordinary number ပြန်ပြောမယ်ဆိုလို့ရှိရင် Sierra ဒီ decimal ကို Sierra ဘယ်နှစ် နေရာ ရွှေ့ ပြန်မယ်ဆိုတော့ ဘယ် ဘက်ကို Sierra 9 နေရာ ရွှေ့ ပြန်เนาะ 9 နေရာ ရွှေ့ ပြန် အဲ့တော့ Sierra မှာ box လေးထားလိုက် 0 the decimal number Sierra 36 လုံးရှိမယ်နောက်ပါလို့ရှင် 9 ပြီးရင် Sierra မှာနံပါတ် B ကိုဆက်ကြည့်မယ်နံပါတ် B မှာကြာသွားပါလဲတော့ဒီ 2009 မှာလဲဒီကမ္ဘာ population world population ဆိုတာ 6.606 တန်ပေါ် 9 ရှိတယ်နော်အဲ့တော့ဒီမှာ 6.606 တန်ပေါ် 9 နောက်အခု Sierra ဒီ standard form ကိုဘာပြန်ပြောရမလဲတော့ ordinary number ပြန်ပြောမှာနော်အဲ့တော့ Sierra မှာပြန်ရင်မှာ 6.606 ပြင်ကြပါတန်းပေါ်9တန်းပေါ်9ဆိုဆရာဒက်စီမဲလ်ကိုဆရာဒီဘက်ကိုနော်ညာဘက်ကိုဆရာကိုးနေရာရွှေ့ပြန်ကိုးနေရာရွှေ့ပြန်ဆရာမှာပေါက်စီလိုက်ခက်တယ်ကိုးနေရာရွှေ့မယ်ဆိုဆရာဘယ်လိုပြန်မလဲဒီမှာဆိုရင်ဆရာတနေရာနှစ်နေရာသုံးနေရာလေးနေရာငါးနေရာခြောက်နေရာခုနှစ်နေရာရှစ်နေရာကိုးနေရာအဲ့ဒါဒက်စီမဲလ်ဆရာဒီမှာဆုံးပါအဲ့တော့ဒီပေါက်စီထဲမှာဆရာတော့ညာရေးလိုက်ပြလိုက်ရအော
ဘူးလို့ပြန်6606 3 3 4 5 6 3 6လို့ရှိမှာနော်3 3 4 5 6 decimal ဒါဆိုကျွန်တော်ကနံပါတ်C ကိုဆက်ကြည့်မယ်နံပါတ် C မှာကျတော့ဗာလဲတော့ the diameter of a Milky Way galaxy Milky Way galaxy ရဲ့ဒီ diameter ဘယ်လောက်ရှိလဲဆိုတော့ဆရာက1 into 10 power 5 light year ရှိမှာနော် 1 10 power 5 light year အခုဒီကောင်ဆရာကဗာပြန်ပြောင်းမယ်ဆိုတော့ ordinary number ပြန်ပြောင်းမယ်အဲ့တော့ 1 and 1ဒီမှာ decimal ရှိမှာ10 to the power 5 10 to the power 5ဆိုတော့ဆရာဒီ decimal ကို right ကိုဆရာကဘယ်နည်းနေရာရွှေ့ပြရမလဲတော့9နေရာရွှေ့ပြเนาะ10 to the power 5ဆိုတာတော့မလို့ right ကိုသူကညာဘက်ကို9နေရာရွှေ့ပြเนาะ9နေရာရွှေ့မယ်တော့1 2 3 4 5အဲ့ဒီမှာ3ပါအဲ့တော့ဆရာဒီ box ကြီးထဲမှာ box ကြီးထဲမှာဆရာက3ညာရေးလိုက်ပြီးထည့်လိုက်ဒါဆိုရင် 1 to the power 5ကိုဆရာ ordinary number ပြောင်းမယ်ဆိုလို့ရှင်တိရနောက်မှာ3ညာဆရာပါ5လုံးရှိတယ်1 2 3 4 5ဒါလေးပါပြီးရင်ဆရာမှာနံပါတ်ဒီကိုကြည့်မယ်နံပါတ်ဒီမှာကြာ the smallest virus the smallest virus ကတော့ဘယ်လောက်ရှိမလဲဆို1 to the power minus 5 millimeter size เนาะ1 to the power minus 5 millimeter အဲ့တော့1က1ဒီမှာ decimal ရှိမယ်တန်းတော့ minus 5 minus 5ဆိုတဲ့အကြောင်းကိုဆရာကဒီမှာ decimal ကိုဘယ်လိုဘယ်လိုရွှေ့ရမလဲဆိုဘယ်ဘက် left ကိုဆရာကဒီနေ့ဘယ်နေရာရွှေ့မလဲဆိုဆရာက9နေရာရွှေ့ပြ9နေရာရွှေ့ပြเนาะဟုတ်ငါးနေရာရွှေ့မယ်1 2 3 4 5ပြီးသွားလို့ရှိရင်ဒီ box ကြီးထဲမှာဆရာကမှာ0တွေလိုက်ပြီးထည့်လိုက်ဒါပြီးရပါတယ် 1 to the power minus 5ကိုဆရာက ordinary number ပြောင်းမယ်ဆိုလို့ရှိရင် 0.0 ကတစ်လုံးနှလုံးသုံးလုံးလေးလုံးမှာပေါ်လို့ရှိရင် 1